မင်္ဂလာပါဒီနေ့တော့ကျမကျမတို့အိမ်အကြောင်းပေါ့နော်ဒီအကြောင်းအကြောင်းကျမမပြောချင်တော့ဘာဖြစ်လို့လဲဆိုတော့ကျမမှာ trauma အကြီးရနေတဲ့ကိစ္စပေါ့နော်ဒီနေ့တော့အိမ်အကြောင်းကျမပြောချင်စိတ်ဖြစ်လာတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျမဘယ်လိုပြောရမလဲကျမအဲ့နေ့ပါပေါ့အရင်နောက်ဆုံးထွက်လာခဲ့တဲ့နေ့ပေါ့နော်ကျွန်တော်အမိလဲငိုအဖေလဲငိုတလလုံးကိုလဲငိုပေါ့နော်ကျွန်တော်အိမ်ကိုဘယ်တော့မှပြန်ရောက်နိုင်မလဲဆိုတာမတိချတော့ဘူးပေါ့နော်အဲ့ဒါနဲ့နောက်ကျတော့နေမြေတက်ကိုရောက်တဲ့ခါကျတော့လေအဲ့လိုမျိုးလုံပန်းရတာနဲ့အခက်ခဲရှိရတယ်အိမ်ကျတော့မစဉ်းစားမိဘူးပေါ့နော်တပတ်လောက်ကြာတဲ့ခါကျတော့နည်းနည်းသူများအိမ်မှာနေရတပတ်လောက်ကြာတဲ့ခါအိမ်ကိုရောက်တဲ့ခါကျတော့နည်းနည်းလုံးမရတာနည်းနည်းယော့လာတယ်ကိုနေရမယ့်အိမ်ကတော့လိုက်ရှာနေရတော့မယ်ပေါ့နော်အဲ့အချိန်ကျတော့အိမ်ယူပြန်ချင်လာတယ်ဟိုဘယ်လိုပြောရမလဲကျွန်မခန္ဓာရင်မရှိတော့ဘူးပေါ့နော်နေမနေချင်တော့အိမ်ယူပဲပြန်ချင်လာတာမျိုးဖြစ်တယ်ဒါအဲ့နောက်ပိုင်းကျတော့ဒီတော်လည်ရင်အတွက်ပေါင်းရင်လိုက်တဲ့အခါကျတော့အလုပ်လည်းရင်းများသွားတယ်များသွားတော့မိသွားတာပေါ့နော်အမေသွားပြီးတော့ဒီလိုပဲမေးလိုက်ပေါ်လိုက်ပြောလိုက်ပဲအာယုံထဲမှာဖြစ်နေခဲ့တယ်ပေါ့နော်နောက်တော့ကျမတို့မိသားစုရင်အကုန်လုံးအိမ်မှာနေလို့မရတဲ့အခြေအနေတစ်ခုဖြစ်လာရဲ့ပေါ့ဖြစ်လာတဲ့အခါကျတော့အရင်လူတွေလည်းရှောင်းဝတရံပြောင်းဝရွှေ့ရတာပေါ့နော်အဲ့ဒီရပြီးတော့နှစ်လလောက်သုံးလလောက်ကြာတော့ကျမတို့အိမ်ကိုရောင်းဖို့အခြေအနေဖြစ်လာခဲ့ပေါ့နော်ဆိုတော့ဒီအိမ်ကကျတော့ဘယ်လိုပြောရမလဲလွယ်လွယ်ကူကူရထားတဲ့အရာတော့မဟုတ်ဘူးပေါ့နော်အဖေကဝန်တန်းဖြစ်တယ်အဲဒီလိုပဲသူတို့စူရင်းစောင်းရင်းနဲ့လှုပ်လာခဲ့ပြီးတော့စုဆောင်းလာတဲ့အရာလေးပေါ့နော်အဲကျွန်တော်တို့ဒီကိုဗစ်ကာလမှာအိမ်ယူလဲနည်းနည်းပါပြင်ပြင်တာပေါ့နော်အခန်းနေပါဆိုတော့အကုန်လုံးတန့်ပြန်ပြီးတော့အစ်စ်လိုမျိုးပြန်လှပနေတဲ့အချိန်လေးပေါ့နော်အိမ်မှာဟိုဘယ်လိုပြောရမလဲအစတော့ကတော့ဒီစစ်ခွေးတွေတိမ့်မှာဆိုတဲ့ကိစ္စနဲ့ဘယ်လိုပြောရမလဲအေးပေါ့နော်ရောင်းပေါ့နော်တိမ့်သွားတာထက်ဆိုင်ရောင်းလိုက်တာပိုကောင်းပါတယ်ဆိုပြီးဆုံးဖြတ်ခင်ကြအောင်ပေါ့အဲဒါပေမဲ့တကယ်တကယ်မရှိတော့ဘူးဆိုရင်အတိအကျတော်တော်ကြီးဟိုဖြစ်တယ်ပေါ့နော်ဘယ်လိုပြောရမလဲနှိပ်စက်တယ်ပေါ့နော်အဲနဲ့ဘို့ဘယ်လိုပြောရမလဲကျွန်တော်တို့ဒီအိမ်လေးနဲ့ပတ်သက်မှုမရှိတော့ဘူးဆိုရင်ခံစားချက်ကတော်ရေးဆိုရပါတော့ဟိုဘယ်လိုပြောရမလဲဓပုံနေအိမ်မှာရိုက်ထားတဲ့ဓပုံနေပြင်ပြင်းနေဆိုရင်နေရိုင်းနေရိုင်းငိုရတယ်မကြာခဏပေါ့နော်အဲ့လိုမျိုးဘယ်လိုဆက်ပြီးတော့တောင်ကြည့်လို့မရတဲ့အနေထားပေါ့ဟိုပြီးတော့ကျွန်မငငယ်ကအဲ့တက္ကသိုလ်ပထမနှစ်ဒုတိယနှစ်လောက်တော့ဖေတို့တောင်ကြာရင်မြို့ကြီးလိုက်သွားလိုက်သွားတဲ့အခါကျတော့အိမ်ကိုပဲပြန်ချင်တာဒီအိမ်ကိုပဲလွမ်းတာပေါ့နော်အဲ့နေအမေတို့ကဟဲ့နင်တို့မိဘရဲ့နေနေနေရဘာလို့အိမ်ယူပြောင်းချင်တာလဲမသိဘူးကို့အိမ်ရောက်ကို့ပြောင်းချင်တာကို့အခန်းကို့ပြောင်းချင်တာပေါ့နော်အဲ့ဒါနေပဲအဲ့လိုလူမျိုးတယောက်ကပြီးတော့ကျွန်မအိမ်နောက်တစ်ခေါက်အိမ်နဲ့ခွဲရပို့တယ်အဲ့အိမ်တော့ကလည်းအဲ့လိုပဲတရက်ပဲအဲ့လိုမျိုးအပြောင်းရွှေ့လုပ်လိုက်တာပေါ့နော်အလုတ်ကြောင့်မို့လို့အပြောင်းရွှေ့လုပ်လိုက်ပြီးတော့တရက်ပဲနေနိုင်တဲ့အိမ်နေရာမှာလေနောက်ရက်ကျတော့ကျွန်မကို့အိမ်ရပဲကို့ပြောင်းပြီးတော့အလုတ်ကိုသွားရပေါ့နော်အဲအလုတ်ထိချစ်ခင်လေသူကဒီလိုအနေထားမျိုးမှာခက်ခဲရခဲစဆုံးဖြတ်ခဲ့ပြီးတော့ထွက်လာခဲ့ပေါ့နော်ဘယ်လိုပြောရမလဲမဆိုင်တော့ဘူးဆိုရဲအတိအရလေတော်တော်ဆိုးရဲကျွန်မဘယ်တော့မှပြင်မရောက်နိုင်တော့ဘူးဆိုရဲအတိအရတော်တော်ဆိုးရဲပေါ့နော်အဲ့နေပဲဟိုဒီနောက်တော့ဖျားเจ้าမှာဖျားเจ้าတို့ခုမှာပေါ့နော်အမဆီယာမတရားတရားဟောပါပေါ့ကိုတည်ဘာမှမယူသွားရအောင်ပေါ့နော်အဲ့အဲ့ဒီအကြောင်းဟောတဲ့အခါကျမှကျွန်မအဲ့မှာလွတ်မြောက်သွားတာပေါ့နော်ဟောဒါကြီးဆွဲလန့်လို့လဲဘာမှမဟုတ်ဘူးပေါ့နော်အဲကိုတည်လည်းဘာမှပါမမဟုတ်ကိုတယောက်တည်းပဲတည်ရမှာပဲပေါ့နော်သွားရမှာပဲပေါ့နော်ဆိုတော့အဲ့ဆွဲလန့်နေနေကျွတ်သွားတာပေါ့နော်အာအဲ့နောက်ပိုင်းမှာတော့အလိုပေါ့ပပနေနေနီလာနိုင်နေပေါ့နော်အဲဘယ်လိုပြောရမလဲကျမတို့တချို့တွေဆိုရင်ဒါပြန်တော့မပြန်နိုင်တော့ဘူးပေါ့နော်ချို့တွေဆိုလည်းအိမ်ကြီးချိတ်ပိတ်ပြီးတင်းခံရပေါ့လူတယောက်အာနာယူရတယ်ကျမတို့ရဲ့ဘဝတွေမှာ
တေးရပါ trauma တွေရကုန်ကြရဲ့ပေါ့နော်ဘသူမှတော့ကိုယ်အိမ်နဲ့မခွဲချင်ကိုကတခြားလူတွေနဲ့စာရင်စဉ်းစားကြည့်လိုက်ရင်တော့ကိုကဘာမှမဟုတ်သေးပါဘူးဆိုပြီးပြန်ဖြေရဲ့ပေါ့နော်သူများကြီးဆိုရင်ချိတ်ပိတ်ခံရတာတို့မြှို့ခံရတာတို့အများကြီးပဲပေါ့နော်ဒီလိုလူတွေနဲ့စာရင်တော့ကျမတို့ကဘာမှမဟုတ်သေးပါဘူးပေါ့နော်ဒါပေမဲ့ကိုဘဝမှာတော့ဒါကြီးကလုံးဝခက်ခဲတဲ့နာကျင်မှုကြီးတစ်ခုဖြစ်နေကြံခဲ့ရပေါ့နော်ဒီဘာသာတရားဆုံးမှာဖရာတရားကပဲဒီဆွဲလန်းကိုချွတ်နိုင်တာပေါ့နော်ဆိုတော့လူဆိုတာကိုယ့်လက်ပုံမှာကိုပူတာပေါ့နော်ဆိုတော့ကျမတို့ဒီလိုမျိုးဖြစ်ရတယ်ဆိုပေမဲ့လေကိုယ့်လက်ပုံမှာမပူကြဖို့ပေါ့နော်ဒီလိုမျိုးတနိုင်ငံလုံးခံစားနေရတဲ့အချိန်မျိုးမှာဒီအာနာရှင်လေးဝိုင်းဝန်းပြီးတော့မောင်းထုတ်ကြရင်ကောင်းပါပဲပေါ့နော်ဒါမှပဲအိမ်ပြန်ချင်တဲ့သူတွေလည်းအိမ်ပြန်နိုင်မယ်ပေါ့နော်အိမ်ပြန်နိုင်မယ်ပေါ့နော်ဆိုတော့အကုန်လုံးပဲကိုယ့်ရဲ့ပိုင်ဆိုင်တဲ့အရာတွေမျက်နှိုးရတယ်အထူးသဖြင့်အိမ်ပေါ့နော်မိသားစုတွေစုံလင်နေရဲ့အိမ်ရောဘယ်သူမှစုံပြန်ကျင်ကြတာလွမ်းကြတာကြီးပဲပေါ့နော်ဒါကြောင့်မလို့ကျမတို့အကုန်လုံးပေါ့နော်ဒီကိုချင်းစာစိတ်ကြီးမာတဲ့သူတွေအကုန်လုံးပေါ့ဒီအနာရှင်ကိုအမြဲဆုံးဝိုင်းဝန်းပြီးတော့ဟိုမောင်းထုတ်ပြီးကြပါစူးစမ်းပါဝင်ကြပါလို့လည်းပြောချင်နေပေါ့နော်ဒီကျမတို့ချစ်တဲ့သူတွေအကုန်လုံးလည်းကိုအိမ်ကိုမဆုံးရှုံးရပဲနဲ့ကိုအိမ်လီမှာပဲတတလုံးအေးချမ်းချမ်းနဲ့နေရပါစေလို့ဆုမွန်ကောင်းတောင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲအေးချမ်းကြပါစေရှင်